ตอนนั้นยี่เส้นเนี่ยตะไลมีตะไลแต่เส้นมีตะเส้นมีมาโตดละตะเส้นมีตะเส้นตะไลมีตะไลแต่ละได้เฉยมาเราปิดดูฤาก็ได้ดีตอนนั้นยี่เนี่ยหันแจญีญีลูดุไตปวยลูดุลุช้าหมู่ฤาก็ปုံพอเส้นเว้ยจาบุဖြစ်ပါကျွန်တော်တို့ခံယူတာကပြည်သူအားလုံးတော်လှန်ရေးသမားတွေဒါကြောင့်အခုလာမယ့် November 17ရက်နေ့เนาะဒါ17လပိုင်း17ရက်နေ့ဆိုတင်းလေးလုံးလှုပ်ရှားမှုပေါ့ဗျာအဲ့ဒီနေ့မှာတော့ဒီတော်လှန်ラインတွေကိုလူတူကတသွေးတဲ့တသားတဲ့ရှိတယ်ထောက်ခံတယ်ကြိုးစိုးတယ်ဂုံပြူတယ်ဂုံယူတယ်ဆိုတဲ့အနေနဲ့အောင်တပြေလူတူလှုပ်ရှားမှုကြီးကိုဒီ November 17ရက်နေ့မှာကျွန်တော်တို့တင်းလေးလုံးလှုပ်ရှားမှုအနေနဲ့ပေါ်ဆောင်ကြဖို့ဆင်နွှဲကြဖို့ဖြစ်ပါအဲ့တော့တပြေဆိုတော့အားလုံးသိပြီသားဗျာအောင်တပြေဆိုတော့အောင်တိတ်အောင်နမိတ်เนาะကိုစောင်းတာဖြစ်တယ်အဲ့တော့လူတိုင်းလည်းဒီလမ်းမီတဲ့အဲ့တော့အဲ့နေမှာကျွန်တော်တို့ဒါအောင်တပြေတွေကိုနော်ခေါင်းမှာပန်းတာရင်းမှာထိုးတာဖျားပန်းမှာဟာလာဖျားစင်မှာတင်တာနော်ဒီဖျားပန်းကိုထိုးတာစသဖြင့်ပေါ့ဗျာနော်အိမ်မှာကတ်တာချိတာနော်ဒီအောင်တပြေတွေကင်ဆောင်ပြီးတော့လူလူတိုက်ပွဲလူလူတပိတ်တွေဖော်ဆောင်တာစတဲ့လှုပ်ရှားမှုနီးနာတရံပုံစံမျိုးစုံနဲ့ကျွန်တော်တို့ဒါဖော်ဆောင်ဆင်နွှဲကြဖို့ဖြစ်ပါတယ်ခင်ဗျာပါဝင်နိုင်တဲ့နီးနာတွေရှိပါတယ်လုံခြုံရေးအသည့်နော်လုံခြုံရေးကျွန်တော်တို့တတိနဲ့ကျွန်တော်တို့ပါဝင်ရမှာပေါ့ဗျာညံပါပါနဲ့ပေါ့အဲ့တော့ကိုယ်အိမ်ထဲမှာကိုယ်ဟာလာခုနကပြောသေးအလုပ်ကွင်းเนาะဒီကျွန်တော်အလုပ်စပွဲပေါ်မှာတင်တာအိမ်စပွဲပေါ်မှာเนาะတပေပန်းတင်တာဖရဲမှာတပေပန်းလှူတာကတ်တာအပါအဝင်အိမ်မှာတပေပန်းလေးတွေချိတ်ဆွဲတာအပါအဝင်เนาะစသဖြင့်ဒါတွေကိုလည်းကျွန်တော်တို့အိမ်တွင်းမှာပဲပေါ်ဆောင်လို့ရတယ်အဲကျွန်တော်တို့လုံခြုံရေးရအခြေအနေပေးတယ်ဆိုရင်လည်းဒါလေးတွေကိုကိုယ့်ရဲ့လူမှုကွန်ရက်စာမျက်နှာတွေမှာเนาะကိုယ့်ရဲ့အကောင့်အတူတွေရောအစ်စ်တွေရောပေါ့ဗျာအဲ့ online မှာ online လောက်ရှာမှုတွေအနေနဲ့လူမှုကွန်ရက်တွေမှာတင်ကြတာတော့မဟုတ်ဘူးကျွန်တော်တရိန်မီဒီယာတွေကိုနော်ပေးပို့ပြီးတော့ဒါလေးတွေကိုနော်ကိုယ့်ရဲ့မျက်နှာတွေကိုဝါနေရာတွေကိုဝါပြီးတော့နော်ဆောင်ရွက်တာမျိုးပြောချင်တာကပြ November 17ရက်နေ့မှာဒီအောင်တပြေလေးရဲ့ပုံရိပ်တွေက online မှာရောမြေပြင်လက်တွေ on ground မှာပါတနိုင်ငံလုံးဝေးဝေးဆာဆာနဲ့ကျွန်တော်တို့ဖြစ်အောင်ပြည်တွင်းရောပြည်ပရောကျေးလက်ရောမြို့ပြရောကျွန်တော်တို့နော်အတိတရိအပြည့်နဲ့ညံပါပါနဲ့ပေါ်ဆောင်ဆင်နွှဲကြဖို့ဖြစ်ပါတယ်ခင်ဗျာလက်တထုတ်စာဗိုလ်ချုပ်ကြီးတွေရပေါ့ဗျသူတို့ရဲ့မိပင်ကတမှုတက်သားတွေအရာရှိအရာကအကျက်စစ်တီတွေထိုးကျွေးနေတယ်ဗျပုံမှန်တယ်ပြောသူတို့ရဲ့အသက်တွေကိုအလကားနေအလဟဒ်အဆုံးရှုံးခံနေတယ်စစ်တပ်ရဲ့နော်မိပင်တမှုတက်သားတွေကိုတရင်စကားပါကျင်တာရှိပါတယ်ကိုအသက်ကိုအိုးရင်စီးတဲ့တွေအလကားနေအဆုံးရှုံးမခံပါတော့နဲ့ကိုရဲ့ဘဝကိုကာကွယ်ကြပါဒီအပားစုပ်အပားပဲ့တွေပေါ့ဗျဒီစစ်ဗိုလ်ချုပ်ဇိုးတစုကိုဆက်ပြီးမကာကွယ်ပါနဲ့အမြန်ဆုံးသာနော်ပြည်သူနဲ့အတူပူးပေါင်းပါဓမ္မဘက်ကရည်တည်ကြပါပြည်သူရင်ဝင်ကိုခိုလုံကြပါဆိုကျွန်တော်တို့ကဒါလေးလေးနက်နက်ဒီလေးလုံးလှူရှာမှုရန်နေတဲ့စကားပါမှလည်းဖြစ်ပါတယ်ဒီစစ်ဘိုလ်ချုပ်ဇိုးတစုကိုဆက်ပြီးကာကွယ်နေမယ်ဆိုရင်တော့ကျွန်တော်တို့ဟာလာနော်ဒါဟိုခွင့်သာကိုင်းမှမလိုက်ချင်ရင်အမိုက်နှင်းပြင်ရှိသေးလေလားဆိုလိုပေါ့နော်ဒီ၃ညနှစ်ခွန်ပေါင်းအခုအလုံးတွေးရမယ်အညာတစ်ခွန်မှလည်းအမတ်တစ်စစ်တေတာစည်ရေးလှူရှာမှုတွေရှိတယ်အိုးဟိုကရနီမှလည်းဟာလာနော်တစ်၃ညခွန်စတဲ့ဒီတော်လန်ラインနေနော်ဒီခုကန်စစ်အရာတိုက်ပွဲတွေရောနိုင်ငံတကာတန်ငင်းတမန်ငင်းတိုက်ပွဲတွေရောနိုင်ငံတကာအကြမ်းဖက်ဆီအုပ်စုစီးပွားရေးအရာပို့ပြီးတော့အရေးယူလာတယ်ဒဏ်ခတ်လာတယ် MOG လို့ဒင်းတို့ရဲ့ပင်မဝင်ငွေရင်းမြစ်တွေကိုစီးပွားရေးအရာပိတ်ဆို့အရေးယူလာတယ်စသဖြင့်ပေါ့ဗျာဒီအစင်မီတစင်တက်လာတယ်ဟန်ချက်ညီလာတယ်တော်လန်ရေးရဲ့နော်ခြေလန်းနေတဲ့အတူလူထုတိုက်ပွဲကြီးကလည်းဟန်ချက်ညီညီနဲ့ကျွန်တော်တို့တာနော်လူထုတရက်လုံးကသွေးမအေးပဲပါဝင်ဆင်နွှဲကြဖို့ဖြစ်ပါတယ်သူတို့နိုင်နဲ့เนาะသူတို့ဒီသူတို့ခိုင်းလို့ရတဲ့เนาะလူတွေခုနအပိစကားတွေပြောတယ်ဘာညာဆိုတာတော့မပြောနဲ့เนาะသူတို့ဘက်ကကြားမင်းကြီးစင်ကူတောင်ဘလို့မှအချင်းနေကောင်းနိုင်တရားမရှိတော့ဘူးလို့ပဲကျွန်တော်ကတော့ပြောချင်ပါတယ်ခင်ဗျတလိုင်းပြီးတလိုင်းလာမယ်တစင်ပြီးတစင်လာမယ်เนาะကျွန်တော်တို့ပြည်သူလူထုတရက်လုံးကလူထုတိုက်ပွဲလူထုသုံးရှာမှုတွေကိုเนาะနင်းတာနေတရားအစုံเนาะကျွန်တော်တို့တီထွေကြံစပြီးတော့စိတ်ချပါကျွန်တော်တို့တစင်ပြီးတစင်တလိုင်းပြီးတလိုင်းเนาะပေါ်ဆောင်ဆင်းနေသွားကြမှာဖြစ်တယ်လို့ပဲပြောချင်ပါတယ်ခင်ဗျဒီအချိန်မှာကျွန်တော်တို့ဘာလို့ကောက်ချက်ချနိုင်ပြီလဲဟဲ့ဆိုရင်တော့ဒီပွဲကပြည်သူဘက်ကတော်လှန်ရေးဘက်ကဓမ္မဘက်ကမုတ်ချနိုင်ကိုနိုင်မဲ့ပွဲဖြစ်တယ်ဆိုတော့ကျွန်တော်တို့ရဲရဲကြီးပြောနိုင်ပြီကောင်းကောင်းကြီးကောက်ချက်ချနိုင်နော်အတိအကျတာဒီပွဲမှာအကျန်းဖက်စစ်အုပ်စုကဘယ်လိုမှအနိုင်စရာနော်အနူနီးနဲ့ပဲရှင်မလားအကျန်းနီးတို့ပြောနေတဲ့လက်နဲ့အားကိုပြီးတော့ပဲတိုက်မလားနော်နိုင်ငံရေးနီးတက်ရှုပ်သေးခွက်တဲ့နီးဘယ်နီးမဆိုဗျဘယ်နီးပဲတုံးကျွန်တော်တို့ပြည်သူတော်လှန်ရေးအပေါ်ဒီစစ်အုပ်စုကဘယ်လိုမှနိုင်စရာအကြောင်းမရှိတော့ဘူးเนาะကျွန်တော်တို့မုတ်ချနိုင်ကိုနိုင်မဲ့ပွဲဖြစ်တယ်ဆိုတာကိုတော့ကျွန်တော်တို့ရဲရဲကြီးပြောနိုင်ပြီဖြစ်တယ်။သို့တော့ကျွန်တော်တို့ဒီပွဲကနော်ပေါ်ပေါ်တန်တန်လေးနဲ့ပြီးမှာမဟုတ်ဘူး။ကျွန်တော်တို့ထိုက်တန်တဲ့လုံလဝတိယအားထုတ်မှုတွေအရင်အနည်းတွေရှိလိမ့်မယ်ရှိရလိမ့်မယ်ဆက်ပြီးတော့လည်းရှိနေဦးမယ်ဆိုတာကိုလည်းကျွန်တော်လူတို့ကိုတရေစကားပြောခြင်းနဲ့ကျွန်တော်တို့စကြတဲ့လူတို့ကိုကျွန်တော်တို့တင်ပြခဲ့တာရှိပါတယ်။ဒီခྱི་တာတူခྱི་မဟုတ်ပါဘူး။ကျွန်တော်တို့အလုတ်အခက်နော်တိန်အဆောင်ကျန်းနဲ့ကျွန်တော်တို့မုံတိုင်းကာလာတစ်ခုကျွန်တော်တို့ကိုချစ်တက်ရပါလိမ့်မယ်တော်လန်ခရီးကြံတစ်ခုကိုတော့မဖြစ်မနေဆက်ပြီးတော့ချစ်တက်ရလိမ့်မယ်ဖြစ်တယ်သူပြောခြင်းနဲ့သို့တော့အဆုံးတစ်နေ့မှာဓမ္မကအာရမအောင်နိုင်ကိုနိုင်မယ်ပြည်သူຫນွေဥအောင်ပွဲကကျွန်တော်တို့
มุขชายากูยากเมื่อสุราเย่เย่ยี่เดียวนั่นมีดูจันโอ้เก็บยาเจมาเลยเนี่ย